Infinix HOT 40 series တဲ့ကမှာ Infinix HOT 40 Pro နဲ့မိတ်ဆက်ပြီးမှဖြစ်ပါတယ်။လောလောဆယ်ဒီကိုဝင်လာတော့ RAM 8 Internal Memory 256GB နဲ့ဝင်လာတယ်။ဈေးနှုန်းကတော့ 9,900 ကျပ်နဲ့ရရှိမှဖြစ်တယ်ပေါ့နော်။ဒီပြိုင်အောင်လေးကတော့ဒီအလင်းရောင်တွေပဲရှိတဲ့အခြေမျိုးတွေမှာဆိုရင်သူကအယောင်ပြေးလေးပေါ့နော်။ Gradient လိုအယောင်ပြေးလေးနဲ့လုပ်ပြီးထားတယ်။အနောက်ဘက်ကတော့ Plastic Back ကိုပဲသုံးမိထားတယ်။လက်ရလုံးဝမထင်တာကတော့တော်တော်လေးကိုသဘောကျမိတယ်ပေါ့နော်။ Base Frame ကို Metal Frame လိုမျိုး Plastic Frame ကိုသုံးမိထားတယ်။ကင်နာတွေပိုင်းများလာတဲ့အခါမျိုးတွေမှာတော့လက်ရတွေကထင်လွယ်စီနေ weight က 199g ရှိပြီးတော့ခံရတာအရင်လေးနေတဲ့လိုမျိုးတော့မရှိဘူးအဆင်ပြေတယ်ပေါ့နောက်ဖက်ကင်မရာဒီဇိုင်းကတော့ iPhone ရဲ့ကင်မရာဒီဇိုင်းလိုမျိုးလုပ်ပြီးထားပြီးတော့တော်တော်လေးကိုထွက်နေတယ်ပေါ့နော်အောက်ဖက်ဒီပိုင်းမှာချထားမယ်ဆိုရင်တော့တော်တော်လေးတည်ထားမယ်အနေထားမှာရှိတယ်အပေါ်ဘက်မှာတော့ speaker ပေါက်ပါဝင်ပြီးတော့ဘေးဘက်မှာဆိုရင်တော့ sync card နဲ့ memory sd card ထပ်ဆိုင်ပြီးအသုံးပြုလို့ရတဲ့အပေါက်ပါမယ်အောက်ဘက်မှာ 3.5mm ဂျက်ပေါက်ရဲ့ဘေးနဲ့မှာ mic ပေါက်ရဲ့ usb type c အသွင်ပေါက်နဲ့ speaker ရဲ့ပါမယ် speaker ကတော့နှလုံးပေါ့နော် studio speaker ကိုသုံးမိထားတယ်အပေါ်တလုံးအောက်တလုံးပေါ်အောင်အတန်မညီဘူးဆိုပေမဲ့လည်းနားထောင်ရတာအဆင်ပြေတယ်စပီကာကိုအဆုံးထိကျင်လိုက်တဲ့အခါမျိုးတွေမှာဆိုရင်အရန်ကြီးအက်လာတာမျိုးတွေတော့မတွေ့ရဘူးဒါပေမဲ့ကိုကအမြဲတမ်းအတန်ကိုအဆုံးထိကျဲပြီးတော့ဖွင့်မယ်ဆိုရင်တော့ကြာလာရင်တော့မပြောတတ်ဘူးပေါ့နော်အမေးများနေတဲ့ FM Radio လည်းအသုံးပြုလို့ရမှာဖြစ်တယ်။ညာဘက်ခြမ်းမှာတော့ Volando Club ရဲ့ Power Key ရဲ့ပါမယ်ပေါ့နော်။ Power Key နဲ့ Fingerprint နဲ့ကတော့အတူတူပါပဲ။ Side Fingerprint ကိုအသုံးပြုပေးထားမှာဖြစ်ပါတယ်။ Display ကတော့ IPS LCD Display ကိုသုံးပြီးထားပြီးတော့ Screen Size က 6.78 inch ရှိပြီးတော့ 120Hz ရမှာဖြစ်တယ်။ဆိုတော့ကိုက 60Hz ထားမလား 90Hz ထားမလားဒါမှမဟုတ် 120Hz ထားမလားဆိုပြီးကိုစိတ်ကြိုက်ရွေးချယ်လို့ရမှာဖြစ်တယ်။ဆိုတော့900နေတိရရှိမှာဖြစ်တယ်။နေရောင်ကြီးတရိုက်ကျတဲ့အခြေအနေမျိုးတွေမှာအသုံးပြုမယ်ဆိုရင်တော့နည်းနည်းလေးအားဆိုင်ပြီးတော့ကြည့်ပေးတကယ်လို့ကိုကနေအထည်ရောက်သွားပြီဆိုရင်တော့ကြည်ရတဲ့ display ကတော့အဆင်ပြေတယ်1080x2460 pixel ပါရှိမှဖြစ်တယ်ရုပ်ထွက်လေးတွေကတော့မဆိုးလှတယ်ပေါ့နော် color လေးတွေက dynamic island လိုမျိုးတို့ရဲ့အခေါ်ရ magic ring ဆိုတာလေးတွေထည့်ထားပြီးသေးတယ်ပေါ့နော် performance ဘိုင်းကတော့ hero g99 ကိုမှ 10nm ကိုသုံးမိထားတယ် gain ဘိုင်း sensor ကြည်တာကတော့မဆိုးဘူးပေါ့နော်နောက်တစ်ခုကဒီကောင်မှဆိုရင်ဒီ gain turbo လိုမျိုး g boost ဆိုပြီးတော့ gain engine ဆိုတဲ့ဟာလေးဒီထဲမှာထည့်ပြီးထားတယ်ဆိုတော့ကျွန်တော် gain ဘိုင်းစောတဲ့ခါမှဆိုရင်ပို့ပြီးတော့ smooth ပို့ဖြစ်အောင်သူကထိနေပြီပါဖြစ်တယ်ပေါ့နော် RAM 8ကိုနောက်ထပ်ဒီ software နီးအရာ virtual RAM 8K ထပ်ပြီးတော့ပေါင်းလို့ရသေးတယ်နောက်ဘက်မှာကင်မရာ3လုံးပါတယ်18MP wide ရယ် 2MP micro နဲ့နောက်ထပ်ဒီ sensor လေးတစ်ခုပါဝင်အောင်မှာဖြစ်တယ်ဆိုတော့ဒီအလေးအောင်ကောင်းကောင်းရှိတဲ့အခြေအနေမျိုးတွေမှာပုံထွက်လေးတွေကတော့မဆိုးဘူး18MP ကို 28 အထိရိုက်လို့ရမှာဖြစ်ပြီးတော့ဒီလူတွေပိုင်းရိုက်ကြည့်တဲ့အခါမျိုးတွေမှာတော့အသားရည်လေးရနည်းနည်းလေးအနီရောင်ပလေးကိုတန်းတဲ့လူမျိုးတွေတော့ခံစားရတယ်ဗီဒီယိုတွေပိုင်းရိုက်မယ်ဆိုရင် 2K ကို 30fps နဲ့ရမယ်1080p ကို 60fps နဲ့ရိုက်လို့ရမှာဖြစ်ပြီးတော့တကယ်လို့တန်းလျှောက်ရင်းဗီဒီယိုရိုက်တာမျိုးတွေပိုင်းမှာဆိုရင်တော့ဒီညင်အောင်ဆိုပြီး ultra steady mode ဆိုတာလေးတွေပါသေးတယ်ပေါ့နော်အကောင်လေးကိုဖွင့်ပြီးတော့ဆမ်းပြီးရိုက်ကြည့်တာတော့မဆိုးဘူးညင်တယ်လို့ပြောရမယ် selfie camera က 32MP ပါဝင်လာမှာဖြစ်ပြီးတော့တကယ်လို့ဗီဒီယိုရိုက်မယ်ဆိုရင်လည်းဒီ selfie camera မှာultra steady mode လေး on ပြီးတော့ရိုက်လို့ရမှာဖြစ်တယ်ပေါ့နော်ညာဘက်ဒီပိုင်း selfie ရိုက်မယ်ဆိုရင်လည်းပို့ပြီးအဆင်ပြေအောင်လို့ selfie camera မှာ flash light လေးပါထည့်ပေးထားသေးတယ်ပေါ့နော် battery area က 9000mAh ပါဝင်လာပြီးတော့မှသူတို့တွေပြောတာကတော့ stand by ထားမယ်ဆိုရင်34ရက်အထိထားလို့ရမှာဖြစ်တယ်ဖုန်းပဲပြောမယ်ဆိုရင်45နာရီရမယ်ဗီဒီယိုကြည့်မယ်ဆိုရင်တော့3နာရီအထိရမှာဖြစ်ပြီးတော့ဂိမ်းကိုတောက်လျှောက်ဆော့မယ်ဆိုရင်တော့9နာရီအထိ battery အားခံနေလို့သူတို့တွေပြောထားတယ်ပေါ့နော်ကြေလို့ကိုကအားပြန်သွင်းမယ်ဆိုရင်လည်း 33W အားသွင်းမြက် stand နဲ့သွင်းရမှာဆိုတော့ကြေလို့0ရင်တော့100%ကိုတနိုင်ကျော်လောက်တော့အားပြန်သွင်းရဖို့များတယ်ပေါ့နော်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်တဲ့ဗီဒီယိုတွေမှာပြန်လည်းဆုံတွေ့ပါမယ်